အားလုံးမင်္ဂလာပါအားလုံးကိုယေရှုနာမ၌နှုတ်ခွန်းဆက်ပါတယ်ကျမတို့ဒီနေ့မှာဖခင်ရဲ့နှုတ်ကပတ်တော်ကိုမိတ်ဆွေစီကိုယူဆောင်ခွင့်ရတာအထူးပဲဝမ်းသာတယ်နေ့စဉ်ဒီ ဒီမှာတို့သက်ဆွမ်းနိုင်ခြင်းတွေလုံနိုင်ခြင်းတွေဟာကျမတို့ဖရာအတွက်ဆိုရဲဆန္ဒမပါဘူးဆိုရင်ကျမတို့ရဲ့အယီချင်းတွေကကိုယ့်အတွက်ပဲဆိုတဲ့နေရာမှာရက်သွားတတ်တယ်ဒါပေမဲ့တကယ်ဖရာအတွက်ဆန္ဒရှိတဲ့သူတွေကတော့ဖရာသခင်အတွက်မိမိမှာရှိတဲ့အရာအားလုံးကိုပေးအပ်ပြီးလှူဆောင်တာဖြစ်တဲ့အတွက်သူတို့ရဲ့အသက်တာကဖရာသခင်အတွက်ကိုဖရာနိုင်ငံတော်အတွက်ကိုပို့ပြီးတော့တန်ဖိုးရှိတ
thong win up a whole bene, then balao, payak and rasana shile, sorry yaga, teku, yiji up chibar. Ero, tomorrow payaboma, sana shilabi, so ye, payat, but tomorrow, sana shilabi, so ye, tomorrow a gongzong look bibu yendra, sinzaro up today. Uma, dawe, a two at the dahima, no, payat gintua yen chit. Payaye, nanganotra, payat kintra tuha, no sambu yendra. ပြင်းပြတဲ့ဆန္ဒရှိတဲ့လူတယောက်ဖြစ်တယ်သူရှင်ပြင်းပြလာတယ်တရားပါသူရဲ့နန်းတော်ထဲမှာသူနေတဲ့အချိန်မှာဖခင်ရဲ့ပရိညင်သက်တာကိုသူမြင်တယ်ဖခင်ရဲ့ပရိညင်သက်တာကတဲလေးထဲမှာထားထားတဲ့အရာကိုသူမြင်တဲ့အခါမှာဘာဖြစ်လဲဆိုတော့ထဲထဲမှာပြင်းပြတဲ့ဆန္ဒဖြစ်တယ်ငါဖခင်သခင်အတွက်အိမ်တော်ကိုစောက်ပေးခြင်းတယ်ဒီအရာကိုကျမတို့เนาะဓမ္မရဆိုရင်ဒုတိယဆောင် ခန်းကြီးခုနဲ့ငယ်နှစ်မှာမြင်ရတယ်ကျမတို့တို့ဖတ်ကြည့်အောင်ဒါပေမဲ့ဖခင်ဒီအရရတုံးလိုက်ရှိတော့ယန်သူအပေါင်းတို့လက်မှာကဲလွတ်တော်မူသောဂျေစုကိုရှင်ဘုရင်သည်ခံရ၍နန်းတော်၌ငြိမ်ဝတ်စွာနေရသောအခါပရောဖက်နာသန်ကိုခေါ်၍ကြည့်ရှုလောငါသည်အာရတတအိမ်နှင့်နေ၏ဖခင်သခင်ဤတတတော်မူကကလကားဖြင့်သာကွယ်လျက်နေရသည်ဟုဆိုတော့ဒါဝိဒ်ကအဲ့ဒီအချိန်ကာလမှာယန်သူတွေနဲ့စစ်ငြိမ်းတ
ဖိလိပ္ပိတတိယအချင်းချင်းလာတိုက်တယ်သူတို့ကိုဒါပေမဲ့အခုဘေးရန်သူကမှမတိုက်ရဲလောက်အောင်ဖျားခင်ကကောင်းချီးပေးတယ်လို့ဒီကျမ်းစာမှာဖော်ပြထားတယ်စင်ငိမ့်တဲ့ကာလဖြစ်တယ်တနည်းအားဖြင့်ပြောရမေးဆိုလို့ရှင်နိုင်ငံဟာအစဉ်ပြေတဲ့ကာလကိုရောက်နေတယ်ဒါဝိတ်ဟာအစဉ်ပြေတဲ့ကာလကိုရောက်နေတယ်ဒါပေမဲ့အဲ့ဒီကာလထဲမှာဒါဝိတ်ကအစဉ်ပြေခြင်းတွေထဲမှာပဲမရင်မူသွားပဲနဲ့သူဘာအတွက်ဆန္ဒရှိလဲဆိုဖျားသခင်အတွက်ဆန္ဒရှိတယ်ဖျားသခင်ဗြဟ္မဉ္စတ္တာကိုသူမြင်တယ်အဲ့ဒီဗြဟ္မဉ္စတ္တာဟာတဲလေးနဲ့ပဲနေရပြီငါကကြတော့ဒီလိုကြီးမားတဲ့အာရတ္တသာစောက်ထားတဲ့နန်းတော်မှာငါကနေရတယ်ဒီမှာကြည့်မယ်ဆိုရင်ညီကိုမောင်မတို့သူဟာသူ့အတွက်ပဲသူမကြည့်ပဲနဲ့ဖျားရဲ့ဗြဟ္မဉ္စတ္တာတော်ကိုကြည့်ရှုနေတဲ့လူဖြစ်တယ်ဆိုတာကိုကျမတို့တွေ့ရတယ်ကျမတို့လူသားဟာအမြဲတမ်းကိုကြည့်တဲ့အရာကိုပဲကိုတတ်တတ်တာဖြစ်တယ်ကိုကိုကိုပဲမှန်ထဲမှာကြည့်တယ်ဆိုရင်ကိုကိုကိုပဲတားတယ်။သူများကိုကြည့်တယ်ဆိုလို့ရှိရင်သူများကိုအရင်တားပေးခြင်းလား။ဟုတ်လား။ဟာဟာမင်းတို့ဒီလိုလေးလှုပ်လိုက်ရင်ပိုကောင်းမယ်နော်။ဒီလိုလေးဝစ်လိုက်ရင်ပိုကောင်းမယ်နော်။ဒီလိုလေးပြောလိုက်ရင်ပိုကောင်းမယ်နော်။လူတွေကိုအရင်ပြုတ်ပြင်ပေးခြင်းလား။ဟုတ်လားမဟုတ်ဘူးလား။ပိုကောင်းအောင်လုပ်ပေးခြင်းနဲ့။အဲ့တော့ကျမတို့ကလူတစ်ယောက်ကိုကြည့်တယ်ဆိုရင်သူများကိုပဲကျမတို့ကပြုတ်ပြင်ပေးခြင်းနဲ့။ဒါပေမဲ့ကျမတို့ဘဝမှာကိုကိုကိုပြုတ်ပြင်တာတွေသူများကိုပြုတ်ပြင်တာတွေထက်ကျမတို့ကြည့်ရမယ့်အရာရှိပါတယ်။အဲ့ဒါကဘာလဲဆိုဖရာသခင်ကိုဖြစ်တယ်။ဖရာသခင်မျက်မှောက်တော်ကိုသင်ကြည့်ရမယ်။ဖရာသခင်မျက်နာတော်ကိုသင်ကြည့်ရမယ်။ဒါဝိလိုပဲဖရာသခင်ကိုသူကြည့်တယ်။ဖရာရဲ့မျက်မှောက်တော်ကိုသူကြည့်တယ်။ဗြဟ္မဉ္စတ္တာကိုသူကအမြဲတမ်းစိတ်ဆွဲလန်းနေတဲ့လူတစ်ယောက်ဖြစ်တယ်။အဲ့ကျမတို့စိတ်ဝင်စားတာကအဲ့ဒီအရာဖြစ်တယ်။ဖရာသခင်ကိုသူစိတ်ဝင်စားတယ်။ဖရာရဲ့ဗြဟ္မဉ္စတ္တာတော်ကိုသူစိတ်ဝင်စားတယ်။အဲ့တော့သူကဗြဟ္မဉ္စတ္တာတော်ကိုပို့ပြီးတော့ဘလို့ကောင်းအောင်သူလုတ်ပေးနိုင်မလဲဆိုတဲ့အရာကိုရှာကြံတော့တာဖြစ်တယ်။ဖရာသခင်နဲ့သူအကောင်းဆုံးအင်ကိုသူစောက်ပေးခြင်းတယ်။ဒီဆန္ဒတွေကဘေးကဖြစ်ပေါ်လာတယ်လေဆိုတော့သူကြည်နေတဲ့နေရာကနေဖြစ်ပေါ်လာတာဖြစ်ပါတယ်။အဲ့တော့ကျမတို့ရဲ့အသက်တာထဲမှာမှန်ကန်တဲ့ဆန္ဒတွေကျမတို့အသက်တာထဲမှာပေါ်ထွက်လာခြင်းနဲ့ဆိုလို့ရှိရင်ကျမတို့ကြည်တဲ့နေရာမှန်မှုရံတော့လိုအပ်တယ်။ကျမတို့ဒီဖရာသခင်ကိုကြည်နေတဲ့သူတွေဖြစ်ဖို့လိုတယ်။ဖရာရဲ့မျက်မှောက်တော်ကိုကြည်နေတဲ့သူတွေဖြစ်ဖို့လိုတယ်။ဖရာသခင်ကငါပို့ပြီးတော့လုတ်ပေးခြင်းလိုက်တာဆိုတဲ့ဆန္ဒတွေကဖရာကိုကြည်တဲ့သူတွေရဲ့အသက်တာမှာပဲပို့ပြီးတော့ရှိလာတာဖြစ်တယ်။ဖရာသခင်ရဲ့မျက်မှောက်တော်ကိုမကြည်နေတဲ့သူတွေကတော့ဖရာသခင်ကလုတ်ပေးခြင်းစိတ်တွေပို့ပြီးနေသွားတတ်တယ်။ကိုယ်အတွက်ပဲကိုပို့ပြီးတော့လုတ်ခြင်းလာတယ်။
ငါကောင်းစားဖို့ငါအစဉ်ပြေဖို့ငါမိသားစုအတွက်ဆိုရဲကို့အတွက်ဆိုရဲဆန္ဒတွေပဲပုံများလာတာဘာဖြစ်လို့လဲဆိုကိုယ့်ကိုယ်ပဲကြည်နေလို့ဖြစ်တယ် အချို့ကြတော့လေသူများကိုပဲကြည်နေတဲ့အခါမှာအဲ့ဒီလူကလေဒီလိုပြုတ်ပြင်လိုက်ရင်ကောင်းမှာဒီလိုလှုပ်လိုက်ရင်ကောင်းမှာသူများကိုပဲအပြစ်တွေမြင်နေတယ်အဲ့လိုမျိုးမဟုတ်ဘဲနဲ့ကျမတို့ဘဝမှာမှန်ကန်တဲ့ဆန္ဒရှိဖို့ရန်အတွက်ကျမတို့မှန်ကန်တဲ့နေရာဖြစ်တဲ့ဖယားခင်ကိုကျမတို့ကြည်ရအောင်ဒါဆိုရင်ကျမတို့ရဲ့ဆန္ဒတွေဟာဖယားခင်နဲ့ကျမတို့ပိုလို့ပေးခြင်းနဲ့ဆန္ဒတွေဖြစ
ားခင်ကသူ့ကိုတော့နော်ဒီအိမ်တော်ကိုစောက်ခွင့်မပေးပါဘူးသူ့ရဲ့သားဖြစ်တဲ့ရှောလမုန်ကာလမှာတော့စောက်ခွင့်ရမယ်ဆိုတာကိုဘုရားသခင်ကဂတိပေးတယ်အဲ့လိုဂတိပေးတဲ့အခါမှာဒါဝိဒ်ကလေသူကြည့်တဲ့နေရာကဘုရားသခင်ဖြစ်တဲ့အတွက်ဘုရားရဲ့အကျိုးအတွက်သူဘာမဆိုလုပ်တယ်ဆိုတာကိုမြင်တွေ့ရတယ်သူစောက်ခွင့်မရပါဘူးနောင်လာနောင်သားတွေစောက်ဖို့ရန်အတွက်များစွာသောရွှေတွေများစွာသောအုပ်စာတွေကိုထားခဲ့ပေးတာဖြစ်တယ်ဒီမှာကြည့်မယ်ဆိုဘာမြင်ရလဲဆိုတော့သူအကျိုးအတွက်သူမလုပ်ဖဲနဲ့ဘုရားအကျိုးအတွက်လုပ်တဲ့အခါမှာဘသူပဲလုပ်ပါစေငါပြင်ဆင်ပေးမယ်ဆိုပြီးနှလုံးသားရှိတယ်Hallelujah. Amen. အဲ့လိုလူတွေများစွာလိုအပ်နေတယ်။အခုကာလမှာအချို့လူတွေကကိုမထင်ပေါ်ရင်ဘာမှမလုပ်ချင်တော့ဘူး။ကိုကိုသာအခွင့်အရေးမရဘူးဆိုရင်သူများအချို့အတွက်ဘာမှစိုက်ပျိုးမယ်ထောက်ပံ့မယ်ဆိုတဲ့စိတ်မရှိကြတော့ဘူးဖြစ်တယ်။ဒါဟာအရင်ဝမ်းနည်းစရာကောင်းတယ်။ဖျားသခင်အတွက်မှန်ကန်တဲ့နှလုံးသားရှိမယ်ဆိုရင်ကျမတို့တွေဟာဘယ်သူပဲလုံးလုံးကျမတို့ဟာ support လုပ်ပေးမှာဖြစ်တယ်ဘာဖြစ်လဲဆိုတော့ဒါဟာဖခင်ရဲ့ဘုန်းတော်အတွက်ဖြစ်တယ်ဖခင်ရဲ့နာမတော်အတွက်ဖြစ်တယ်ဆိုတော့နှလုံးသားမျိုးကျမတို့ရဲ့အထဲထဲမှာရှိမှာဖြစ်တယ်အာမင်အဲ့တော့ကျမတို့မှန်ကန်တဲ့စိတ်နေသဘောထားဖခင်နဲ့ပတ်သက်ပြီးတော့တောင်းလောင်းတဲ့စိတ်နေသဘောထားကျမတို့မှာရှိကြရအောင်အဲ့ဒီအတွက်မှန်ကန်တဲ့ဖခင်ကိုသင်ကြည့်ဖို့ရန်အတွက်လိုတယ်ဒီနေ့သင်ကြည့်နေတဲ့နေရာဘယ်ကိုဖြစ်နေသလဲကိုဖြစ်နေလားသူများအပေါ်မှာပဲဖြစ်နေသလားဒါမှမဟုတ်ဖရာသခင်အပေါ်မှာဖြစ်နေသလားကျမတို့ရဲ့ကြည်တဲ့နေရာဟာဖရာသခင်နဲ့ဖရာရဲ့မျက်မှောက်တော်ဖရာရဲ့နိုင်ငံတော်ဖရာရဲ့ဘုန်းတော်အတွက်ဖြစ်ပါစေလို့အယောက်ချင်းစီတိုင်းအတွက်ဆုတောင်းပေးရင်ねဒီနှုတ်ကပတ်တော်ကိုဝင်ငှပါတယ်အယောက်ချင်းစီတိုင်းကိုဖရာသခင်ကောင်းချီးပေးပါစေ